မင်္ဂလာပါဗျာဦးစီးဖိုက်တာတွေကပြန်လဲကျုံစုလိုက်ပါတယ်ဦးစီးစီကိုမရင်းဟုတ်ကဲ့ Frederick Lee ကစီရောက်လာတယ်ဘာ ਈ လုံးမလဲဆိုတော့ तू က upgrade မြင့်မှာပေါ့နော်ဘာ ਈ နဲ့ upgrade မြင့်မလဲဆိုတော့ဟောဒီကကြီးလိုက်မယ်ချက်ကျွန်တော်ယူလို့ ERC ဟတ်လေးပေါ့နော် ERC က तू က009မရလို့ကျွန်တော် MP 039လေးကိုဝယ်ပေးထားတယ်အဲသူကတော့အပြာရောင်လေးပေါ့အပြာရောင်လေးဆိုတာသူ့ရဲ့စက်ဘီးမှာစတေကအပြာလေးပါလေတော့ကျွန်တော်သူ့ကိုအပြာရောင်ဟပ်လေးကျွန်တော်ရွေးပေးထားတယ်เนาะနောက်တော့ upgrade မြင့်မှာကြတော့ဒီယာဇက်ပိုင်းဒီယာဇက်တွေပါကြတော့ကျွန်တော်ဒီယိုရီအမ်9100 111ပေါ့အဲအဲ့ဒီဟာနဲ့ကျွန်တော် upgrade မြင့်မယ်အဲ့တော့ဦးစီးဒီ upgrade မြင့်တာလေးကိုဆက်လက်လှုပ်ဆောင်တာလေးကိုဆက်လက်အားပေးကြပါဦးလို့เนาะကြည့်ရပါNothing.Thank you.ကြည့်ရတော့ဂွေနှက်ဂွေရတော့ဟာသူများကွက်ရှိန်ခိုင်းလိုက်ပြီလှုပ်ရှုပ်လို့ဆိုပြီးတော့ဟာတိုင်ရိုင်ပိုင်းလုံးပြီးတော့တက်လိုက်တော့မယ်နော်ဂွေရှိန်ကတော့ပြမယ်တော့
对了。 Marine Vocal Trade Riviera upgrade လုပ်တာကိုပြီးွားရင်เนาะ bari upgrade လုပ်ထားလဲဆိုတာစောပိုင်းမှာလဲပြောထားပြီးွားပြီအဲ့တော့တစ်ချက်ကြည့်ကြည့်လိုက်မယ်111 M039 ဟက်လီလဲလဲပြီးထားတယ်เนาะစစ်ပေါ်လေးနဲ့ပေါ့เนาะအဲရှေ့ရောနောက်ကောဇုံလိုက်လဲပြီးထားတယ်ပြီးတော့ ဒီကောင်ရဲ့ဂီယာဇက်လေးနဲ့ဟိုက်အတန်လေးကိုကျွန်တော်နားထောင်ကြည့်လိုက်တာပေါ့နော်ဒီကောင်ရဲ့ဟက်ဆောင်းလေးကိုနားထောင်ကြည့်လိုက်နော် Okay, Marine Vocal 33 လေးရတော့အကုန်ပြီးဆုံးသွားပြီပေါ့နော်အပဂရိတ်တွေလည်းလုပ်ပြီးသွားပြီเนาะပန်းရှင်လည်းသဘောကျနှစ်ဆိုင်သွားတယ်လာကြည့်ပြီးရောโอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ